Castelli da Genova. ကျွန်တော်ဒီထဲမှာတော့ဒီနေ့ကလက်စွပ်ကိုကြိုက်ဆုံးပဲ။နက်ကပ်ပေါ့ပြီးတော့ကျွန်တော်နက်ခက်ကြိုက်တယ်။ကိုတော့ကျွန်တော်တော့တင်းခနိုင်တော့။ဒီကိုမရတော့ဒီကိစ္စကဒီမှာပဲအပြည့်ရှင်ရမှာတော့ကိုမရအပြည့်ရှင်ရမှာဘူး။အပြည့်ရှင်ရမှာကိုကတ်ပြီးပါယူမယ်။အော်လက်စွပ်ဝင်အောင်ထက်ထက်ကလေးလိုမျက်လုံးကဒီလိုဖြစ်သွားတယ်ကွာ။ဟဲ့အဲ့ဒီကြီးကြတယ်စိန်တယ်လို့ရမြာ quality မစိန်ချောင်းပြေဝလို့ရမှန်သမျှစိတ်ချရွေးချင်နိုင်တဲ့နေရာမြင်သူတကငင်းချရလို့ထဲဝါနဲ့ခန္ဓာရဲ့စိန်ဆိုင်နေတဲ့အကောင်းဆုံးစိန်ငန်းတော့စိန်စီမအိမ်မတော့မနဂဲကိုဖြစ်ရမယ်ရတနာဆုံးပန်းငင်းချတဲ့လานี่มาเกมนี่ส่งมั้ยพี่ว่าโปรโมชั่นนี่เนี่ยแหละเราတို့ဒီစိန်ထဲဆိုရင်လည်း25ရာခိုင်နှုန်းအထူးဈေးနှုန်းနဲ့ရောင်းချပေးမယ်အလဲ 0% နဲ့ဝန်ဆောင်မှုပေးတော့မှာဖြစ်တယ်အပြီးရင်လည်းကျွန်တော်စိန်နန်းတော်ရဲ့ဒီစိန်ရွှေနာချစ်တဲ့လူတွေအားလုံးအတွက်ကျွန်တော်ဒီ2025ခုနှစ်မှာ Grand Lucky Draw ငွေကြက်3,900အထူးစုကြီးပေါ့เนาะဒါကန်ဆန်မဲ့အစီအစဉ်စနေပါပြီအဲ့တော့ငွေကြက်5သိန်းဝယ်လိုက်တယ်နဲ့စိန်နန်းတော်ရဲ့ဘယ်ဆိုင်ခွဲမှမဆိုငွေကြက်5သိန်းနဲ့အထက်ဝယ်တဲ့ customer များအားလုံးကိုဒါဒီကန်ဆန်ခွင့်ကြီးမှာပါဝင်ခွင့်ရရှိတော့မှာဖြစ်ပါတယ်အဲ့တော့အမြန်ဆုံးပဲကန်လို့ရှင်ပြဖို့ဝယ်ယူအားပေးဖို့လည်းဖိတ်ခေါ်လိုက်ပါတယ်ဒီလာဒီလာဘယ်ညာရဲ့ဘုရားတေရေကဘုရားဘုရားနေတော့နဲ့လက်တွဲပြီးအလုပ်လုပ်တဲ့အခါမှာဆင်းအောင်မှာပြိတ္တတွေနဲ့အဲအများတန်းထိတွေ့ခွင့်ရတယ်ပျော်ရွှင်စရာဂိမ်းအစီအစဉ်လေးတွေဆော့ရတယ်အဲအဲ့ဒါတွေပါမယ်လို့ထင်ပါတယငွေကြေး9သိန်းအထက်အဝယ်ကြီးလိုက်တာနဲ့ဒီကန်ဆန်းခွင့်ကိုရရှိတော့မှဖြစ်ပါလေဟုတ်ဒါကတော့ဟာဟောဒီဒီပွဲကတော့ဒုတိယပွဲပေါ့နော်ဒုတိယပွဲပထမကျွန်တော်ပသိမ်မှာပထမဆုံးပွဲအဲမှာစဆုံးခဲ့တာပါဟုတ်ကိုရင်ဟာလေးလေးကိုချက်တာချက်တာလေချက်တယ်အစိတ်နဲ့တော့စိတ်နေတော့ချက်တယ်ကွာအဲ့လိုချက်တယ်ဘာလို့လဲမရှင်ကအရင်အတိုင်းပါပဲဟိုဘလာမပါချက်ချင်းပေါက်ချက်ချင်းယူကန်ဆယ်မဲ့အစီအစဉ်တွေလည်းအများကြီးရှိပါတယ်ရွှေလက်စွတ်တို့ရွှေကောင်းစည်းကွင်းတို့ရွှေဆွဲကြိုးတို့အများကြီးပါပါတယ်ပြီးတော့ငွေသားကန်ဆယ်မဲ့တွေလည်းအများကြီးပါတယ်ပြီးတော့နှစ်ထပ်ကွန်း3,500တို့ပါတော့ပေါ့အများနဲ့စိန်နှန်းထုံးစံအတိုင်းစိန်နှန်းတို့ရဲ့ promotion အစီအစဉ်တွေအတိုင်းပေါ့နော်ဒီဘော်မြိုင်မြို့မှာလာရောက်ကျင်းပပြုလုပ်တာဖြစ်ပါတယ်ဘာလို့ပေါ့ဆောင်းမတ်တရ
ပြည့်ရှင်းရမလို့အပြည့်ရှင်းရမလို့ကတ်ပြီးပါယူမယ်ပြောဖို့ကောင်းတယ်ပေါ့နော်ဒီဒါပရိသတ်တွေနဲ့ဂိမ်းနေစောမယ်ဒါပြောပါလေးအာဖြတ်တန်းနဲ့တွေ့တယ်ဒီဟာလေးကလည်းဒါအမှတ်တရအချိန်လေးဖြစ်ပါတယ်ဟုတ်ကဲ့အားလေးကြားရတယ်ခုနပြောသလိုပါပဲစိတ်နှမ်းတော့ပွဲတွေလည်းအများကြီးလှုပ်တယ်ပြီးတော့ဒီလိုလှုပ်တဲ့အခါမှာကျွန်တော်တို့ကပါဝင်ပေးရတဲ့အခါမှာပြိသက်တင်နေကျွန်တော်တို့ကအများတန်းထိတွေ့ခွင့်ရတယ်နေပြိသက်တင်နေအဲ့လိုနေပေါင်းစုံလှည့်ပြီးတော့ဒီလို promotion ပွဲတွေလှုပ်တဲ့အတွက်အဲဟိုဘယ်လိုပြောရမလဲပြိသက်နဲ့အမှုပညာရှင်ရဲ့ထိတွေ့မှုကိုပို့ပြီးတော့ရတယ်ပြီးတော့ promotion သူတို့ရဲ့ promotion season တွေရလည်းအရင်ဟိုမိုက်ပြီးတော့ဟိုသူတို့ရဲ့ customer တွေကိုအရင် respect ထားတဲ့ဟိုစိတ်တိုက်ကြီးတစ်ခုလို့ကျွန်တော်မြင်ပါတယ်ဟုတ်ပါကြာပါဒီမှာလက်စကတခါပြောကြည့်ရတခါပြောကြည့်ရတရားတရားကြည့်ရဦးလားချစ်တယ်ချစ်တယ်ဒီကတော့ဟုတ်တော့ငါ့ကိုမဟုတ်တော့ဘူးဘာလဲညာအချစ်ကလည်းဘာလဲကိုပြောပြတဲ့ဒီဘက်ကိုချစ်တယ်ဒီမဟုတ်တော့ဘူးအားရတော့အားရတော့အားရအဲ့ဒီပြကြည့်တော့ရတယ်။ဟုတ်ကဲ့ပါဒီမွန်နေမှာရှိတဲ့အဆင်ရွှေနာချစ်တဲ့စိန်နေတော်ရဲ့မိန်ဟောင်းမိန်းသမီးအားလုံးကိုကျွန်တော်ရဲ့မွန်နေမှာ Ocean Super Center ရဲ့ဒါကျွန်တော်စိန်နေတော်ရဲ့ဆင်ရွှေနာအထူးစေရောက်ပွဲတော်ယူလာခဲ့ပွဲအားလုံးဖိတ်ခေါ်ပါတယ်။လက်လက်ကန်ရပါဘော။ဟုတ်ကဲ့ရောက်ပြီလက်ကန်လို့ရတယ်လက်ကန်။ဘယ်တော့ကန်ကမနစ်ကန်လား။တက်တက်ကန်လား။တက်တက်ကန်မယ်ပြန်ခေါ်သွားလို့ရပါဘူး။